你们那家别多少嘞？没到到我把这个。你不要那样挨骂说，把少求求啊嘞。啊，当然了，当然了。当我表嘞，你表嘞，谁把那把你老板呢？你呀，表嘞，老板呢？哦，啊，两把呢。看见，我的呀。你家人你来你啊我。哦，这把，老板呢？看见အဲ့လိုမျိုး啊？背你放我是没？唔識啊你，唔背，我背。我放你。啊，没丢嘞啊，你要打背的。哎呀，看见嘛？ဒါကိကဒီခန်းကိကငါဖုန်းလေးလဲဟိုနေ့ကကွဲသွားတယ်နော်နင်ကလည်းဖောက်ပြန်နေတယ်ငါတငယ်ချင်းနေကောင်းကောင်းမွန်ပြောတောင်းမှကြရှိတောင်းမှလိုက်ဟဲ့နင်တို့ကစကားကြီးများနေအေးပါဟာနေတကယ်ချင်းဒါညနေကြည့်ချက်ခေါ်လာကြလားဟုတ်ပြီလားခေါ်ရတယ်တွားထက်ခန်းနေမှာကြာရနင်တို့အမြင်အစ်စ်လေးရအောင်ငါအခန်းကပါကုန်ခန္ဓာနော်နင်ခြေပါလက်ပိုင်မလုပ်နဲ့သူလည်းတစ်ခါလေးမှားတာပါ အေးပါ तू မတောင်းမှလို့ဖြစ်နေတာ तू တောင်းမှဒီကိစ္စပြီးရကြတယ် ယူသားဖြစ်3လပဲရှိသေးတယ်တွားတော့ခေါင်းကြောက်အောင်ဖြစ်ဟယ်လို ဟယ်လိုဟုတ်ကဲ့ခုနကတော့အခန်းငားသွားတယ်မလားမသိဘူး အော်ဟုတ်ကဲ့ကို ဟောလေခုနကအမားတို့အခန်းငားတဲ့အထဲမှာကျွန်တော်တို့ TV တွေမှန်တွေကိုဟိုတယ်ပိုင်းပစ္စည်းတွေကိုရိုက်ခွဲသွားတာလေအဲ့ဒါလေးအမတစ်ချက်လောက်ပြန်လာရုပ်ပေးပါဦး ရိုက်ခွဲသွား ဟုတ်ပါတယ်ခင်ဗျတစ်စက်မှရစရာမရှိတော့ဘူး အော်ဒီပါ ဒီပါမလောက်ပဲနဲ့လေအမအများဆုံးလေးလာပြီးတော့ပြင်ရပေးပါလား ဟုတ်ခဏလေးတော့စောင့်နေပါတော့ညီမအိမ်လေးတစ်ချက်ပြန်ရမှာ ဟုတ်ကဲ့ပါ ဟုတ်နေရတော့ကြာညပါနေနေ ကြာတာပဲ တာပြီဟုတ်ပုံနေထုံး ဘာလို့မလဲ ဟာငါတငယ်ချင်းတောင်ဆရာနေမင်းခ page ကိုညွှန်းလာတာဒီမှာကြည့်အခုလိုမျိုးအိမ်တောင်ကြီးအစီအမပြေရတယ်ဒါမှမဟုတ်အိမ်တောင်ခွဲတွေသုံးပွဲဆိုင်နေဆိုလို့ရှိရင်ဆရာကိုရုံရုံကြည်ကြည်နဲ့အစီအမံနေအစီအရင်နေအဲ့လိုရတယ်ရောက်ဆရာနေမင်းခ page ကိုကြည့်ဆရာကငါတို့ကနမဲရဲ့နင်းနံရဲ့မွေးခုနဲ့ရဲ့ပြီးတော့နင်းတို့ရဲ့ဓာတ်ပုံရဲ့အဲ့လိုအပြည့်အစုံကိုညံပူစော်ကားနဲ့အတူတူဆရာနဲ့ပွန့်ပွန့်လင်းလင်းတိုင်တိုင်မြင်မြင်ဆွေးနွေးလို့ရတယ်ဟာအကုန်လုံးပွန့်ပွန့်လင်းလင်းပြောနင်တို့အဆင်ပြေအောင်လဲငါကိုယ်တိုင်ပဲလုပ်ပေးမှာနင်တို့ကအေးစစ်စစ်လေးငါခိုင်းတာလေးပဲလုပ်နော် 你လုံးနေလဲအပူပဲဖောက်ပြန်နေလို့ကတော့ဖောက်ပြန်ပါ အခါလေးမားမိရပြောလို့ပြီးရ တော်ကြပါတော့ငါ့ကိုမပုံနေလေးပေးပါငါပဲအဆင်ပြေအောင်လုပ်ပေးမယ်ဟဲ့နင်မပုံတယ်မှာကက်က3ခုတောင်ဖြစ်နေတယ်ပြီးသေးဘူးလားအဲ့ကောင်မနဲ့ကိစ္စ အဲ့ဟိုတခါတည်းဟာလေဟာမခွာသေးရဲ့ဟာ ငါခွာလိုက်မယ် ဟဲ့ကက်တောင်မှမခွာသေးတာဘာမှငါနဲ့ပြန်ဆင်ပြအောင်လုပ်ပေးနေနဲ့တော်ပြီ တွေ့လားနေတကယ်ချင်းဆိုနေလည်းနေကနေလုံးချင်လောက်လိုက်တော့ အာငါအဆင်ပြေအောင်လုပ်ပေးနေရလေဟာအော်အေးပါဟယ်လိုဟုတ်ဟိုဆရာနေမင်းခါလားမသိဘူးဆရာနေမင်းခါကိုဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်တော့09259629 0988619460 0900161448ကို Viber Telegram WhatsApp WeChat မှာတက်ဆင် Page Messenger အထိစုံစမ်းမေးမြန်းနိုင်ပါတယ်ရှင်ချစ်သူကဖောက်ပြန်နေပြီလားဒါမှမဟုတ်ကိုမကိုဖြစ်ပြီးတော့ကိုကိုဆွဲလန်းချစ်ခင်စေချင်တာလားနှစ်ယောက်တူနေပြီးတော့မှစိန်ကနေရမျိုးလားဒါမှမဟုတ်ကိုရဲ့အိမ်နောက်ဘက်ကစမောဆွဲနေရလားအဲ့ဒါဆိုလို့ရှိရင်တော့ဆရာနေမင်းခကနေပြီးတော့ရရအစီအမံများကိုတာဝန်ယူပြီးတော့ဆောင်ရွက်ပေးနေပါရှင်ဆရာနေမင်းခကိုယ်တိုင်အစ်စ်တွက်ချက်ပြီးတော့မှအစီအမံတွေကိုလက်တွေ့ဗီဒီယိုကောဖြစ်ပြသပြီးတော့ဆောင်ရွက်ပေးပါတယ်တွက်ချက်ပြီးတော့အဆင်ပြေနိုင်တဲ့ဆိုမှကူညီပေးတာပါအဆင်မပြေနိုင်တဲ့ကိစ္စတွေအတွက်ဆိုလို့ရှိရင်တော့နာမည်အပြတ်မခံပါဘူးရှင်ကိုရေးကိုရာကိစ္စများလုံးဝအပြည့်ကိုမပေါက်ချဖို့အတွက်ယုံကြည်စိတ်ချလို့ရပါတယ်ရှင်။ဘာသာကြီးကလည်းပွားနေဒီကိုပဲဆက်တော့မယ်။ဟယ်လို အေးဟယ်လို ဒီငါလေးနင့်ကိုပြောစရာလေးရှိလို့ အော်အေးတော်ပဲငါတို့လည်းပြောစရာရှိလို့ငါတို့ညောင်လေးပြန်ဆင်ပြီးသွားပြီလား ဟုတ်တယ်တကယ်ချင်းငါသူ့ကိုဂတိပေးလိုက်ပြီးငါနောက်ထပ်သူ့ကိုလုပ်တော့ဘူးဆိုတော့ အော်ဟာလေ
ဒါနဲ့မှတ်ပုံတင်လေးငါတို့ဘယ်မှာလာပြန်ယူရမလဲဒီလောက်ကိုငါတို့ညောင်စုသူခီးသွားကြရှိလို့ ဟုတ်တယ် အေးပါနင်တို့အဆင်ပြေသွားရဆိုငါဝမ်းတာပါဟာနင်တို့မှတ်ပုံတင်ငါတို့လမ်းထိပ်မှာလာယူလိုက်လीနော်ဟာပြောစရာလေးလည်းရှိတယ် ဟောအေးအဲ့ဆိုငါတို့လိုက်အချင်လား ထုတ်ထည့်မယ်နင်တို့လည်းငါဒီမှာထိုင်နေအောင်ကြော်သွား ဟိုတကယ်ချင်းငါတို့ညရဲ့မှတ်ပုံလေးပေးပါဒါပါစင်အချင်းပြောင်း မဲဆရာနေမင်းခတဲဆွမ်းတကူနှစ်ရက်နဲ့တိတ်ချစ်တော့ကြချင်း ငါတို့ကအရင်တည်းကချစ်တာပါ မဲ ဒီပြောတာရှိရဆို အော်အေးငါလေးဒီရက်အိမ်မှာပတ်စံနေတုံးတာများသွားလို့ငါမေစီကနည်းနည်းခိုးလိုက်တော့ငါမေငါ့ကိုအိမ်ဘွားနေခဏငါနည်းနည်းနှစ်ရက်ပဲနေမှာပါနှစ်ရက်ပဲနော်နှစ်ရက်ဆိုငါမေစိတ်ဆိုးပြီငါတက်လိုက်တော့မယ်နော် ဟိုကနလေးတကယ်ချင်းနေအဲ့ဒါတော့မရအောင်ထင်တယ်ဟာဟိုဘာဖြစ်လို့လဲဆိုတော့ညမင်းကလေးဖြစ်နေငါနောက်ပိုင်းငါတဲလေးလိုမျိုးထင်လွဲစရာတွေတော့ဝင်လို့ဟုတ်တော့ငါစဉ်းစားအဲ့တော့ဟိုငါတို့သွားလိုက်မနော်ဟုတ်ပါနော် ငါအကူကြီးလေး